အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကျွန်မလေ့ကျင့်ခန်းသွားလုပ်တယ်ဆိုရင်လွန်လောကောင်းမှာအဲ့ရနေပြန်လာတဲ့အခါမှာအဲ့နမှာတက်လက် Rot Fai ရှိပါတယ် train market ပါအဲ့ကိုကျွန်မနဲ့တူသွားပြီးတော့ဘာရှိလဲဆိုတော့ကြည့်ကြမယ်ကျွန်မကသွားပြေးပြီးပြန်လာတော့ချွေးတပြိုင်ပြိုင်နဲ့ညက်ပတ်ပြီးတူးနေရပဲဒီဝါမှာဒါလေးတွေ့တာနဲ့ဒါစိတ်ဝင်စားသွားတယ်သူက30တဲ့အဲ့နဲ့ဘာလဲဆိုရင်ကျွန်မစမ်းကြည့်တယ်ကျင်းလေးရသူလှုပ်ထားတဲ့အစာတော့ကျင်းရတာခလေးတွေအတွက်လှုပ်ထားတဲ့ပုံစံတော်တော်လေးတူပါတယ်ခလေးအတွက်လို့ဖြုတ်ဖုံရပါတယ်ဒါပေမဲ့လို့ခုနောက်ပိုင်းခစ်စားလာတော့ကျမကလည်းသိကျင်တာလေးတွေပါတာနဲ့ဒါအရသာလေးဘယ်လိုလဲဆိုပြီးတော့ဝင်ပြီးတော့ဆက်စုကြည့်တာပါအရှိမဆိုရင်ထီးရလှတယ်ပြီးတော့ဝင်ဝမှာအဲ့လိုကားအဟောင်းနေနဲ့လှစင်နာတာကိုတွေ့ရမယ်ကိုကားတစ်ပုံရချင်းရိုက်လို့ရတယ်တက်လက် Rot Fai စင်နာကလေးမှာနော်ဒါကတော့လူမဟုတ်ဘူးနော်အယုံမကားနေဆိုရင်အခုလိုကားအဟောင်းနေချတာတွေကိုကဓပုံတွဲရိုက်လို့ရအောင်ပြီးတော့အဟောင်းပစ္စည်းဆိုင်နေလည်းရှိတယ်အစားအသောက်ဆိုင်နေလည်းအတွင်းဘက်မှာတော်တော်များများရှိပါတယ်ညဘက်မို့လို့လည်းလူတွေကတအားများတယ်ရှင့်ဟာအပေါ်မှာဆိုရင်လေရင်ကြီးပဲပေါ့လေရင်အဟောင်းလေးအစ်စ်ပါနော်အဟောင်းပေါ့နော်အဲ့ဒါကိုတင်ပြီးတော့သူ decorate လုပ်ထားတယ်ပြီးတော့ဒီမှာဆိုရင်အင်ကြီးတွေကတန်နေရှင်တစ်ထည်ကို40 3နဲ့100ထိုင်းနိုင်ငံကတော့အဝေးစားစည်းဝယ်ရတာကတော့တော်တော်လေးကိုအဆင်ပြေလာပါတယ်ရှင်အဝေးစားနဲ့ပတ်သက်လာရင်နိုင်ငံတော်တော်များများဒီကိုလာပြီး shopping သွားကြတာတို့ဘာလို့လုပ်ကြရင်တော့အဝေးစားနဲ့ပတ်သက်လာရင်ဝယ်လို့ကောင်းတဲ့ဈေးအနေထားတည်းရှိတယ်ရှင်ဒါကြောင့်မလို့ပါဟောဆိုရင်3နဲ့100တို့4နဲ့100တို့ဒီလိုမျိုးကြတော့ဝယ်ချင်စရာလေးတွေပေါ့ဒါဆိုရင်ဖက်တွေကစကန်ဟန်နေစကန်ဆိုပေမဲ့လည်းအတင်နီးနီးပုံစံအကုန်လုံးတန့်စင်ပြီးသားစကန်နေဖြစ်တယ်တစ်ဖက်မှာတော့အယုတ်တင်ရောင်းတဲ့ဆိုင်ဖြစ်ပါတယ်ဒီတက်လက် Rot Fai ကိုကျွန်မတစ်ခါလာဘူးပါတယ်နော်ပြီးတော့80ဆိုရင်တန်လိုက်တာဒါအားပဲကျွန်မပုံမှန်ပြင်ဒီလိုအိမ်မျိုးတွေဆိုရင်240 250လောက်ရှိပါတယ်နော်ဒီမှာကတော့အိတ်ကလေးတွေတန်နေရှင်တိုင်းနဲ့ရင်စားနေကြခောက်ဆက်ဆန်ရှာလိုက်တဲ့ခါမှာစားရင်ကြာခောက်ဆက်ဆန်တစ်ဖက်ကိုရွေ့သွားတယ်မရှိတော့ပဲနဲ့အဲ့မှာကင်ဆိုင်နေဖြစ်ကုန်ရောအဲ့တော့ကျွန်တော်ဘာဝယ်ရမလဲမသိဘူးဟိုကြည့်နဲ့ဒီမှာဆိုရင်ဒါကဝန်နိုင်ရိုးကင်ဝန်နိုင်ရိုးမီးတောက်ပေါ့နော်အဲ့ဒါတွေ့ခဲ့တယ်ပြီးတော့ဒီဆိုင်ကတော့ပထမတစ်ခါဝယ်ဘူးတယ်ပြီးတော့ဒီဟာကတော့ဟိုကဖောင်တို့ပါတော့အဲ့ဒါရောင်းတာအဲ့ဒါလည်းဝယ်ဘူးတယ်ဒါကတော့ဘာပင်ပေါ့ရှင်ခုနောက်ပိုင်းပေါ်တဲ့ဟာပါဘာပင်ဆိုပြီးလူတွေတာစားနေကြတဲ့ထိုင်းမုတ်တစ်မျိုးပါပဲရှင်ဒါဆိုရင်တော့နေယုံမီတာဆိုင်မှာလူကတော့ကြိတ်တုံးနေပါတယ်နေယုံမီတာဆိုင်ကတော့ညဘက်လည်းဖြစ်တယ်ရန်သူကလည်းနင်းငယ်အေးတဲ့ရှိတဲ့အတွက်ကြောင့်လူတွေကတော့ဒီလိုအပြင်ဆိုင်တွေမှာဆိုကြိတ်တုံးနေရစီကားပြီးထိုင်ပြီးစားကြတာရှိတယ်ပြီးတော့ဒါအယုတ်ကလေးတွေကျမတို့ပေါင်မုတ်ဖန်ကိတ်ပေါ့နော်ဖန်ကိတ်ကိုဒီအရုပ်ပုံစံမျိုးလေးလောက်ရတာပေါ့ပြီးတော့ကျမကဒီမှာ sausage အချင်းဝယ်ခဲ့တယ်စားကျင်စရာရှင့်ဒီစိုက်ကော့ပြုတ်ပြောမှာပေါ့အစ်ဆန်ပြောမလားအဲ့လိုဟာမျိုးပေါ့နော်အဲ့ဒီနောက်မှာမဟင်းကားဘက်တော့တအားစားကျင်တယ်ထိုင်းမုံဘက်တော့အဲ့နဲ့မုံဘက်တော့ဆိုင်ကလည်းလေတော်တော်လေးကိုမဆိုးလာဘူးရှင့်အဲ့ဒါနဲ့သူ့ကိုမောဘက်တော့ချင်းကန်ဆက်လေးမှာလိုက်တာပေါ့နော်ချင်းကန်ဆက်လေးရဲ့ပြီးတော့အဲ့ပထူတွေပါရှိသမျှအကုန်လုံးထည့်မယ်ပေါ့နော်အဲ့တော့သူကပထမအဆုံးထည့်တာကထိုင်းပါလာထည့်တယ်ပြီးတော့တကြားထည့်တယ်ပြီးတော့ရုပ်သီးစိမ်းတို့ဘာလို့ထောင်းထားတာထည့်တယ်ပြီးတော့ထိုင်း seafood sauce ထည့်တယ်ပေါ့ပြီးတော့ကျန်တဲ့အသီးရွက်လေးတွေဟိုကထည့်တာပေါ့နော်ဘာဆောင်အကုန်လုံးထည့်တယ်သူကမုံဘက်ကောပြီးတော့ပထူပေါ့နော်ပထူကြော်ရတာလေးလည်းထည့်တယ်ကျက်သွန်နီလေးလည်းထည့်တယ်ပဲစိမ်းလေးတွေလည်းထည့်တယ်ပေါ့နော်ပြီးတော့မုံဘက်လေးတွေလည်းထည့်ပါတယ်ထည့်ပြီးတော့သူအားရပါရဒါပစ္စည်းအစုံထည့်ပြီးတော့တုပ်ပေးပါတယ်အားလုံးကိုသူကတေးသေးချတမအဓိကတော့လေသူနေပုံရစားကျင်စရာရှင်ဒီမောဘက်တွေကလေလုံးဝရေတွေနဲ့လေအကုန်လုံးတမပြီးတော့လေမုံဘက်တော့ကမုံဘက်ဆိုရင်ကျမဘလို့ပဲစားအရမ်းကြိုက်တယ်ရှင်အဲ့တော့သူတုံနေရကြီးတရေကြပြီးတော့အားရပါရကျမသူ့ကိုဒီမှာစားလို့မရအောင်ရှင်စားရမယ့်နေရာကျမတို့ကမရှိဘူးမရှိတော့ကျမက
ဝယ်လာပြီးတော့ကျမကွန်ဒိုကိုပြန်မယ်ဒီနေ့ညကတော့ကျမကကွန်ဒိုမှာအိမ်မှာဖြစ်ပါတယ်ကွန်ဒိုကဒီဈေးနဲ့အလုံးမင်းနီးလာပါတယ်စီနက်ကလင်းပေါ်မှာရှိပါတယ်အဲ့တော့ကျမစီနက်ကလင်းပေါ်မှာရှိရဲကျမကွန်ဒိုကိုပြန်ပြီးတော့အမှန်တကယ်ကတော့ကွန်ဒိုလာပြီးတန်ရှင်းလောက်တာတန်ရှင်းလောက်တယ်ပြီးတော့အိမ်မပြန်တော့ဘဲနဲ့ကွန်ဒိုမှာပဲကျမအဝတ်တစ်ထည်ပို့ယူခဲ့ပြီးတော့အိမ်မှာဖြစ်ပါတယ်အဲ့တော့နီးနားမှာရှိတဲ့နိုင်မကတ်ကိုသွားတယ်ဈေးဝယ်ပြီးကွန်ဒိုပြန်မယ်စားတောက်မယ်ပေါ့ရှင်အဲ့လို plan ချလာတာပေါ့ဒါကတော့ကင်ဘတ်ပေါ့ကင်ဘတ်ဆိုရင်ဒီကိုရီးယားခေါ်ရကင်ဘတ်ပေါ့ရှင်ဂျပန်ခေါ်ပေါ်ရတော့ဆူရှိပေါ့ဆူရှိလိတ်ပြောမှာပေါ့နော်အဲ့လိုဟာမျိုးရောင်းနေဆိုင်ပါဒါတော့သူကတော့ကိုရီးယားပုံစံရောင်းတဲ့ပုံစံပေါ့နော်တိုဘိုကီတို့ကင်ဘတ်တို့အဲ့လိုဟာမျိုးပေါ့ဒါကတော့ကျမတို့ဝတ်သားပေါင်းလုံးလေးတွေပေါ့ထိုင်းနိုင်ငံမှာအများစုရောင်းကြဝတ်သားပေါင်းပေါက်စီအဲ့လိုဟာမျိုးလေးရောင်းကြတယ်ဒီဘက်ကတစ်ဖက်ကဆိုင်ကိုသွားကြည့်လိုက်တဲ့အခါမှာဆက်စုတာပေါ့နော်ဘာရောင်းတာလဲဆိုပြီးသွားကြည့်လိုက်တော့သူကကျမတို့ရေခူလေးတွေကိုတီးပြီးတော့အကင်ရောင်းတာတွေ့တယ်ပြီးတော့ဒါကတော့စီဖူတွေတုတ်တဲ့ဆိုင်ပေါ့စီဖူကိုကအလက်တိုင်းတုတ်တာပေါ့ရှင်ပစုံဆိုလဲပစုံအလက်တိုင်းကနန်းဆိုလဲကနန်းအလက်တိုင်းတုတ်တာပေါ့နော်ကျမစားချင်တာတွေအကုန်လုံးဝယ်လာတာပေါ့နော်ရှောက်လာတဲ့ခါမှာမီးတောက်ကြီးနဲ့ရှူးနဲ့မွှေးနေတာပဲရှင်အဲ့ဒါကတော့ဘာလဲဆိုတော့ကင်းမွန်ပြောမှာပေါ့နော်ကင်းမွန်ကိုသူကမာလာနဲ့လောက်ထားတာကင်းမွန်မာလာသူကတစ်ချောင်းကိုတဲ့35တဲ့3ချောင်းယူရင်100တဲ့အဲ့နဲ့ကျွန်မလည်း3ချောင်းယူခဲ့တာပေါ့နော်ညစာကိုကင်းမွန်တို့ထမင်းတို့ဘာတော့အဲ့လိုဟာမျိုးကကျွန်မကစားခဲ့လာပါတယ်ညစာဆိုရင်ဖြစ်နိုင်ရင်အတက်နိုင်ဆုံးကျမကအသီးအနှံစားတတ်တယ်ဒါပေမဲ့လည်းတစ်ခါတလေစားကျင်တဲ့စိတ်ပေါက်လာတဲ့အခါမှာလည်းညစာကိုအဲ့လိုမျိုးတောင်းဝယ်ပြီးတော့စားတတ်လိမ့်ရှိပါတယ်ဒါကတော့ကျမပြန်လာတဲ့အပြန်လန်းတစ်လျှောက်ပါပထမကျမဝင်လာတဲ့လမ်းတစ်လျှောက်ကတော့ကျမပြန်ပြီးရှောက်ရတာပေါ့နော်အဲ့လမ်းအတိုင်းပဲကျမပြန်ပြီးရှောက်ရပါတယ်အထဲမှာဆိုရင်အဝတ်စားမရှိဘူးလားရှိတော့ပေါ့အဝတ်စားဆိုင်တွေလည်းရှိတယ်မြန်မာရောင်းတဲ့ဆိုင်တွေလည်းရှိတယ်အမျိုးမျိုးပါပဲရှင်ထိုင်းမာကတ်ကစနေတနင်္ဂနွေဆိုရင်ည2 နာရီထိစီပါတယ်စီတဲ့ချိန်ကည8 နာရီနောက်ပိုင်းကနေပြီးတော့2 နာရီထိစီတာများပါတယ်နိုင်မာကတ်တွေကလေဒါပေမဲ့လို့ဒီနိုင်မာကတ်ကတော့အရင်လုံးလောက်တော့မစီတော့ရှင်အရင်တော့ဆိုရင်ဒီနိုင်မာကတ်မှာလူကတအားကိုကြိတ်လို့နေတာရှင်ခုနောက်ပိုင်းမှာအဲ့လောက်မစီတော့ဘာလို့ဆိုတော့ကျမနဲ့နီးတော့ဒီနိုင်မာကတ်ရဲ့အနေထားကိုမြင်နေရတယ်ရှင်ဒီနိုင်မကက်လမ်းတောက်လျှောက်ကနေပြီးသွားရင်စီနက်ကလင်းလမ်းမိုင်ရှင်အဲ့စီနက်ကလင်းလမ်းမိုင်မှာလက်ရှိနေထားတော့မိုးပြန်ရင်ထားပေါ့မိုးရင်ထားတော့ဆောက်လို့ပြီးသွားပြီအနေထားဖြစ်တဲ့အတွက်ကြောင့်မို့အခုတော့စပြီးတော့စီကားလာတဲ့ပုံစံမှာရှိပါတယ်ဒါကတော့အဝင်ဝမှာထိုင်ကုန်နေပေါ့ရှင်ကိုကထိုင်နေသလိုထိုင်နိုင်တယ်ကိုကညောင်းလိုက်တော့ထိုင်လို့ရအဲ့အဝင်ဝထိုင်ကုန်နေတဲ့နောက်ကျောဘက်မှာဖက်နဲ့ရောင်းနေဆိုင်အရန်တန်ပါတယ်เนาะအကယ်၍ကိုကဖက်နဲ့ဒီပဲဝါသနာပါတယ်အဝေစားတွေပဲဝါသနာပါတယ်ဆိုအဲ့ထိုင်ကုန်နဲ့အနောက်မှာဖက်နဲ့ဆိုင်နဲ့အင်ကြီးဆိုင်ရှိတယ်တန်နေရှင်စားမယ်ကိုနိုရအောင်မနေ့ပြန်တည်လာတန်လန်းလို့တတိထားပြီးတည်လာ3ချောင်းတရားတဲ့3ချောင်းကိုတရားမာလာမာလာအနန်းနဲ့ကြော်ဆွဲနေရအဆက်ကိုအလဲလက်ပဲပြောတာဘာအလဲလက်ပဲဆိုတာပါနော်မတော်ပါဘူးဒါမဲ့မာလာကြိုက်တဲ့လူတွေတော့ပါနော်မာလာမကြိုက်တဲ့လူတွေတော့တက်တယ်ပဲပေါ့
ไปส่งไปส่งမောင်ဘက်ကတော့လေဘလို့တော်တော်ကြိုက်တယ်ဆွဲပြီဆိုညနာကမလားကိုနာကနော်ရလာရကောင်းလားကျင်းတော့တာမယ်မယ်ဒါပေမဲ့အရင်ကတော်တော်လေးကောင်းအောင်လုပ်ထားတယ်ဟဲ့နောက်ဆုံးတစ်ခုကဒါကတော့ကျွန်တော်တို့စိုက်ကောင်အချင်းပေါ့နော်အချင်းပေါ့အချင်းအဲ့ဟာကိုယူပြီးတော့ချင်းပြောหน่อยအရာမရှိဘူးအစင်နဲ့မရှိရအဲ့လိုပါအကောင်းပါအဲ့ဒါလေးဟုတ်ကဲ့ပါ